မဇိမပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မတ်လ17ရက်နေ့မဇိမ News Hour မဇိမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျမရောင်ကူခတ်တာပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီကိုလင်းစီဖျက်တောက်ရေးကဘာလုံးဆိုင်ရာလူလူလှုပ်ရှားမှုစတင်လိုက်တဲ့သတင်း၊ကဏီမြို့နယ်မူထော်ကျေးရွာကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်တဲ့သတင်း၊ဝဲတွင်းမှာအရဲဝင်းနဲ့တပ်အပြင်ထွက်လာတဲ့စစ်ကောင်စီတပ်သားတအုပ်ပြစ်ဒဏ်ခံရတဲ့သတင်းနဲ့စိုးအထိတိုက်ခိုက်နိုင်စွမ်းရှိတဲ့ဆိုတဲ့နေချားဆောင်တပ်တွေကိုကင်ဂျဝမ်ကိုရိုင်ကြီးကျက်ပြီးစစ်ရေးလေးကျင့်နေတဲ့သတင်းတွေအပါအဝင်အခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါရန်ကုန်တိုင်းလှိုင်သာယာမြို့နယ်မှာစစ်မှုထမ်းဖို့လူစည်ရင်းတွေကောက်ယူနေပြီးစီယုံနဲ့စာရီလိုက်လံဝင်နေကြောင်းနဲ့ရက်ွက်နေလူငယ်တွေမှာပြပထွက်ဖို့ပြင်ဆင်နေကြတယ်လို့ဒေသခံလူငယ်တွေစီကသိရပါဗျ။လူစည်ရင်းတော့လာကောက်သွားကြပြီးပြီးတော့စစ်ထဲဝင်ဖို့စီယုံနဲ့စာရီရက်ွက်လူကြီးနဲ့ယာယီမုန်းနဲ့လာပေးသွားတယ်။အဲ့ဒီစာရွက်ကိုအဆောင်နေမှာဆိုရင်အဆောင်ရှိမှာအလုံးမြင်အောင်ကတ်ထားပေးရမယ်တဲ့။သူတို့အဲ့စည်ရင်းလာစစ်လို့ကတ်ထားတာမတွေ့ရင်ပြဿနာတက်မယ်ဆိုပြီးပြောသွားတယ်လို့ဒေသခံလူငယ်တအုပ်ကပြောပါဗျ။စစ်မှုထမ်းဖို့အတွက်လူစည်ရင်းကောက်ယူတာကိုလှိုင်းသာယာအရှိပိုင်းမှာရှီယန်နေကစတင်ကောက်ယူခဲ့ပြီးအဲ့ဒီနေ့မှာပဲစီယုံနဲ့စာရွက်တွေကိုအိမ်တွင်နဲ့အဆောင်တွေကိုလိုက်လံဝေခဲ့တာလို့သိရပါဗျ။ပြောရရင်တော့စိုးရင်စိတ်တော့ရှိတယ်ဘသူမှသူတို့ကိုမထောက်ခံတယ်လို့ဘသူမှလည်းမဝေချင်ကြဘူးကျွန်တော်ကတော့သိမယ်ဆိုရင်တော့ PDF ပဲဝင်မယ်သူတို့စီဝင်မဲ့အတူတူတော်ရဲပဲသွားဖို့ပြင်ထားတယ်လို့ဒေသခံလူငယ်တအုပ်ကပြောပါဗျ။ဒါပြင်အထယ်ချုပ်ဆက်ယုံလှုပ်သားတအုပ်ကလည်းနိုင်ငံကူးလက်မှတ်ကိုငွေ23သိန်းနဲ့လှုပ်ဆောင်ခဲ့ပြီးထိုင်းကိုသွားရောက်အလုပ်လုပ်ဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်။ Passport ကိုအမြင်ကြီးနဲ့လုတ်တာ23သိန်းပေးရတယ်။ကျွန်တော်ကထိုင်းကိုပျံနဲ့သွားဖို့လုပ်နေတာတရားဝင်နဲ့တကယ်လို့အဲ့ဒါကအဆင်မပြေရင်အရန်ကြာနေရင်တော့အောက်လန်းနဲ့တက်ဖို့ပြင်ထားတယ်လို့သူကပြောပါတယ်။စစ်ကောင်စီကအတင်းကျပ်လိုက်လံပေးဝေနေတဲ့အဲ့ဒီလက်ကမ်းစာဆောင်မှာစစ်မှုထမ်းဖို့အတင်းအဓမ္မခေါ်ဆောင်မှာမဟုတ်ကြောင်းထည့်သွင်းရေးသားထားပေမဲ့လည်းဒေသခံတွေမှာစစ်ကောင်စီကိုအယုံကြည်မရှိတဲ့အတွက်ရန်ကုန်မှာနေထိုင်ရတာဟာမလုံခြုံဘူးလို့ဆိုပါတယ်။အခုချိန်မှာကြိုက်တဲ့အချိန်လာခေါ်လို့ရတဲ့ပုံစံမျိုးဖြစ်နေပြီးရန်ကုန်ကမလုံခြုံဆုံးအဆိုးဆုံးဖြစ်နေပြီလို့သူကပဲပြောပါတယ်။ဒါပြင်အဲ့ဒီစီယုံရေးစာရီမှာတင်နန်းအပတ်စဉ်ကိုလူအယောက်9000ခေါ်ယူမှာဖြစ်ကြောင်းနဲ့အမတ်စဉ်1အတွက်အကျုံးဝင်တဲ့အမျိုးသားတွေကိုစတင်ခေါ်ယူမှာဖြစ်ပြီးအမတ်စဉ်5ကျမှသာအမျိုးသမီးတွေကိုစတင်ခေါ်ယူမယ်လို့ဖော်ပြထားတာကိုလည်းတွေ့ရပါတယ်ရှင်။စကိုင်းတိုင်းကဏီမြို့တောင်ဘက်မှာရှိတဲ့မူထော်ကျေးရွာကိုစစ်ကောင်စီတပ်ကပြီးခဲ့တဲ့မတ်လ10ရက်နေ့မနက်7:00နာရီခွဲအချိန်လောက်မှာလေကြောင်းကနေပစ်ခတ်တိုက်ခိုက်သွားတယ်လို့သတင်းရင်းမြစ်စီကသိရပါဗျ။ရဟတ်ရင်နဲ့လေးချိန်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒေသခံအမျိုးသားတအူထိခိုက်ဒဏ်ရာရရှိပြီးနေအိမ်နှလုံးပျက်စီးသွားတယ်လို့မြစီမရဲ့မြေပြင်သတင်းရင်းမြစ်ကပြောပါဗျ။မြေပြင်မှာထိတွေ့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီတပ်ကလေကြောင်းအသုံးပြုပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။တိုက်ပွဲဖြစ်နေတဲ့ကဏီမြို့နယ်9မိုင်လောက်ဝေးပါတယ်ပစ်တာကလည်းဖုံကြီးချောင်းတဝိုက်ကိုပစ်သွားတာပါစစ်ရေးအရာပြစ်မှတ်ထားတိုက်ခိုက်စရာမရှိဘဲအကြောင်းမဲ့ပစ်ခတ်သွားခြင်းဖြစ်တယ်လို့သတင်းရင်းမြစ်ကပြောပါတယ်မတ်လ10ရက်နေ့နေ့လယ်တနာရီအချိန်မှာတိုက်ပွဲဖြစ်ပွားနေတဲ့ကဏီမြို့နယ်2မိုင်လောက်အကွာကရေလေကျွန်းရွာပြူစောတိအများစုနေတဲ့ရွာကိုစစ်ကောင်စီတပ်က MI-70 ထောက်ပို့ရဟတ်ရင်တွေနဲ့9ချိန်လောက်စစ်အင်အားဖြည့်တင်းမှုပြုလုပ်သွားတယ်လို့ကာကွယ်ရေးတပ်ဖွဲ့စီကသိရပါဗျ။ဒါပြင်ကဏီမြို့ရက်ွက်3ကိုစစ်ကောင်စီတပ်ကမတ်လ10ရက်နေ့ယနေ့9နာရီအချိန်လောက်မှာဂျက်တိုက်လေယာဉ်2စီးနဲ့ဘုံးကျဲတိုက်ခိုက်မှုပြုလုပ်ခဲ့ပြီးထိခိုက်ပျက်စီးမှုအခြေအနေကိုမြစည်းမကစုံစမ်းနေစေဖြစ်ပါဗျ။အဲ့လိုထိတွေ့တိုက်ပွဲတွေနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ကဏီမြို့နယ်မှာရှိတဲ့မင်းကုံ၊ညောင်ပင်ဝန်း၊တစဲချောင်း၊ငပြက်၊မူထော်စတဲ့ကျေးရွာတွေကဒေသခံ1000ကျော်နေရဲစွန့်ခွာဆစ်ဆောင်နေရတယ်လို့ဒေသခံတွေစီကသိရပါတယ်ရှင်။မန္တလေးတိုင်းမိထီလာခရိုင်ဝန်းတွင်းမြို့နယ်မှာပြီးခဲ့တဲ့မတ်လ10ရက်နေ့ညနေပိုင်းကအရဲဝင်းနဲ့တပ်အပြင်ထွက်လာတဲ့စစ်ကောင်စီတပ်သားတအုပ်ပြစ်ခတ်ရှင်းလင်းခံလိုက်ရတယ်လို့ WTRF အဖွဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။မိထီလာမှာမရဲကြီးရှိရက်နဲ့ကျင်းရွာမှာရှိတဲ့မရဲငယ်စီကိုမကြခဏလာတဲ့မိထီလာတပ်မ69ကတပ်သားတန့်စင်ထွေးခေါ်ကိုထွေးကိုကျင်းရွာကနေအပြန် WDRF အဖွဲ့ကရင်ဘတ်ကို2ချက်နောက်ကျောကို2ချက်ထိမှန်အောင်ပြစ်ခတ်တုတ်တင်ရှင်းလင်းလိုက်တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။အဲဒီစစ်ကောင်စီတပ်သားကိုဝမ်တွင်းမြို့နယ်ပင်တလဲဝမ်တွင်းလန်ပြည်ဝဖျားတရားအနောက်ဖက်အနီးမှာပြစ်ခတ်ရှင်းလင်းခဲ့တာဖြစ်ကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မနေ့ကညနေ4နာရီခွဲလောက်မှာပြစ်ခဲ့တာပါသူ့မရဲငယ်စီပျော်ပါပြန်လာတာကိုစောင့်ကြိုတိုက်ခိုက်လိုက်တာပါတေသွားပါတယ်ညကအလောင်းလာကောက်သွားတယ်လို့ WTRF One Twin Township Revolution Force အဖွဲ့ကတာဝန်ရှိသူကမစ္စမကိုပြောပါတယ်အဲ့စစ်ကောင်စီတပ်သားဟာအခင်းဖြစ်တဲ့နေ့ကမိထီလာတပ်မ69ကနေဆိုင်ကယ်နဲ့တအိုးတဲ့အရဲဝင်းနဲ့ထွက်လာတာဖြစ်ကြောင်းပြစ်ခတ်မှုအပြီးမှာသူ့စီကတပ်သေးကန်ဖြစ်စည်းယူဖို့ကြံ့ရွက်ခဲ့ပေမဲ့လည်းပြည်သူတွေဖြတ်တန်းသွားလာနေတာကြောင့်မယူနိုင်ပဲနောက်ပြန်ဆုတ်ခဲ့ရကြောင်းလည်းသိရပါတယ်ယူနီဖောင်းမပါဘူးအနည်းအနားလူတွေရှိလို့လက်နက်ပညာဆက်စည်းပြီးမယူနိုင်ခဲ့ဘူးလို့လည်းတာဝန်ရှိသူကဆက်ပြောပါတယ်
အဲဒီစစ်ကောင်စီတပ်သားတိုက်စုံမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့သတင်းတစုံတရာထုတ်ပြန်လာတာကိုမတွေ့ရသေးပါဘူး။ WTF အဖွဲ့ဟာပြီးခဲ့တဲ့ဖေဖော်ဝါရီလ18ရက်နေ့ကလည်းဝမ်တွင်းမြို့ပြူစောထီကောင်းဆောင်နနကျော်ဆိုတဲ့လူကိုလည်းလက်ဖိဆိုင်အတွင်းမှာပြစ်ခတ်ရှင်းလင်းခဲ့ပါသေးတယ်ရှင်။စစ်ကောင်စီကိုလေရင်စီဖြတ်တောက်ရေးကဘာလုံးဆိုင်ရာလူလူလှရှားမှုစတင်လိုက်တဲ့သတင်းကိုကြည့်ရအောင်ပါ။ဒီသတင်းပြည်စုံကိုတော့မစ္စမာရဲ့ဝိုင်းတော်သားကိုရရင်ကပေးပို့တက်ဆက်ပေးမှာပါရှင်။နိုင်ငံအနှံ့လေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေတဲ့စစ်ကောင်စီရဲ့လုပ်ရက်ကိုရပ်တန့်နိုင်ဖို့နိုင်ငံတကာအစိုးရများမှလေရင်စီတင်ပို့ရောင်းချမှုကိုတားဆီးပိတ်ဆို့ရေးကဘာလုံးဆိုင်ရာလူလူလှရှားမှုကိုမတ်လ10ရက်မှာစတင်လိုက်ကြောင်းသွေးစွန့်ငွေဖြတ်တောက်ရေးအဖွဲ့ကအတည်ပြုကြေညာလိုက်ပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေဟာအရက်သားတွေကိုထိခိုက်စေတဲ့အတွက်ဆိုပြီးစစ်ကောင်စီကိုလေရင်စီဖြတ်တောက်ရေး၃ရက်တာလှုပ်ရှားမှုတရက်ကိုလှုပ်ဆောင်နေခြင်းဖြစ်တယ်လို့ဆိုပါတယ်။လေကြောင်းတိုက်ခိုက်တာတွေကြောင့်အပြစ်မဲ့ကလေးငယ်တွေ၊ကိုဝင်ဆောင်အမျိုးသမီးတွေ၊တက်ကြီးရွယ်ဦးတွေအပါအဝင်ပြည်သူလူထုတွေထိခိုက်သေးဆုံးခဲ့ပြီးအိုးအိမ်စီးဆင်းတွေပျက်စီးဆုံးရှုံးနေတာကိုကာကွယ်ဖို့နဲ့လေကြောင်းတိုက်ခိုက်တာတွေကိုအများဆုံးရပ်တန့်ဖို့ကြိုးစားတာဖြစ်တယ်လို့လေရင်စီဖြတ်တောက်ရေးလှုပ်ရှားမှုကိုဦးဆောင်တဲ့သွေးစွန့်ငွေဖြတ်တောက်ရေးလှုပ်ရှားမှုအဖွဲ့ Blood Money Campaign ကထုတ်ပြန်ကြေညာထားပါတယ်။တော်လိုင်းအင်အားစုများအနေနဲ့လည်းမြေပြင်စစ်ဆင်ရေးအသာစီးရထိန်းချုပ်နယ်မြေများပုံမှုချဲ့ထွင်နိုင်ပြီးပြည်သူများအထွတ်လွတ်မြောက်နယ်မြေများပုံမှုဖြစ်ပေါ်လာစေရန်အတားအဆီးဖြစ်နေတာမှလည်းစေအုပ်စုရဲ့လေကြောင်းရန်ကြောင်းပင်ဖြစ်ကြောင်း Blood Money Campaign အဖွဲ့ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။လေရင်စီဖြတ်တောက်ရေးလူဒုလှုပ်ရှားမှုအဖြစ်ပြည်သူတွေရဲ့သဘောဆန္ဒကိုဖော်ပြထားတဲ့တပ်ပုံစာလက်မှတ်ရေးထိုးထားတာတွေကိုစုဆောင်ပြီးစစ်ကောင်စီကိုလေရင်စီရောင်းချနေတဲ့အမေရိကန် UK EU နဲ့အာဆီယံစတဲ့နိုင်ငံတကာအစိုးရတွေနဲ့လေရင်စီတည်ဆောင်လာတဲ့သင်္ဘောတွေကိုရေချောင်းအာမခံပေးနေတဲ့ရေချောင်းအာမခံကုမ္ပဏီတွေကိုပေးပို့သွားမှာဖြစ်ပါတယ်။အခုလှုပ်ရှားမှုမှာအင်ကြီးအဖြူဝစ်ဆင်ပြီးစက်ကူအဖြူပေါ်မှာအမေရိကန်အင်္ဂလန်ဥရောပနိုင်ငံတွေကလေရင်စီတင်ပို့နေတာတွေကိုပိတ်ပေးဖို့လောင်စာစီပို့ဆောင်ရေးရေချောင်းအာမခံကြေးတွေကိုဖြတ်တောက်ပေးဖို့ဒီလိုစာတန်းတွေကိုရေးသားပြီးဓာတ်ပုံရိုက်တင်ကြတာပါအမေရိကန်အင်္ဂလန်တရုတ်ဥရောပရုရှားထိုင်းစင်ကာပူအိန္ဒိယစတဲ့နိုင်ငံတွေကကော်မတီတွေဟာရန်ကုန်တိလဝါစစ်ကမ်းအရောက်စီတွေကိုပို့ဆောင်ပေးနေတယ်လို့သွေးစွန့်ငွေအဖွဲ့ Blood Money ကထုတ်ပြန်ထားပါတယ်မလေးရှားနဲ့ဗီယက်နမ်ကလည်းအလားတူရောင်းချကြပါတယ် Jet A1 အမျိုးအစားလေယာဉ်စီးတွေကိုတီလဝါစိတ်ကမ်းမှာပဲတူလောင်ထားတယ်လို့ပြောကြားထားပါတယ်ဒီလေယာဉ်စီးတွေကိုရောင်းချနေတဲ့ Petro China, Exxon Mobil, Chevron, Thai Oil ဒီကုမ္ပဏီတွေကအကျိုးအမြတ်ထက်လူသားချင်းစာနာမှုဘက်ကိုပိုပြီးအလေးထားတင်တယ်လို့သွေးစွန့်ငွေတိုက်ဖြတ်ရေးလှုပ်ရှားသူတွေကပြောပါတယ်သွေးစွန့်ငွေဖြတ်တောက်ရေးလှုပ်ရှားမှုအဖွဲ့ဟာစစ်ကောင်စီရရှိနေတဲ့ရေနံနဲ့တဘာဝတံငွေကဝင်ငွေကိုဖြတ်တောက်ဖို့တန်ယုံတွေမှာအခွန်မဆောင်ကြဘူးလေတိုက်တွန်းနေပါတယ်စစ်ကောင်စီဟာ2021ခုနှစ်နောက်ပိုင်းမှာလေကြောင်းတိုက်ခိုက်မှုပေါင်း1650ကြော်ပြုလုပ်ခဲ့ပြီးအရက်သား1000ကြော်သေဆုံးခဲ့တယ်လို့ညံအလင်းသစ်သုတေသနအဖွဲ့ကထုတ်ပြန်ထားပါတယ်လူပေါင်း900ကြော်ထိခိုက်ခဲ့ကြောင်းလည်းသုတေသနအဖွဲ့စည်းတွေကထုတ်ပြန်ထားကြပါတယ်ဒါအပြင်လေကြောင်းတိုက်ခိုက်မှုကြောင့်ပျက်စီးသွားတဲ့ဆေးရုံ30ရှိပြီးစာတင်ကျောင်း85ကျောင်းရှိတယ်လို့သိရပါဗျ။စစ်ကောင်စီကိုအတိမတ်မပြုတ်ဖို့နဲ့နီလန်းအသစ်ရှာဖွေပြီးပုံမှုဖိအားပေးလှုပ်ဆောင်မှုကုလသမဂ္ဂကို NUG တိုက်တွန်းလိုက်တဲ့သတင်းနဲ့ဆက်ချင်ပါတယ်။ဒီသတင်းကိုလည်းမစ္စမာရဲ့ဝိုင်းတော်သားကိုရရင်ကပေးပို့နဲ့ဆက်သွားမှာပါ။စစ်ကောင်စီရဲ့တရားဝင်မှုရရှိရေးကြိုးပမ်းနေမှုကိုလက်မခံဖို့နဲ့ကုလသမဂ္ဂအနေနဲ့မြမအရေးကိုအခုထပ်ပို့ပြီးလှုပ်ဆောင်အောင်ဝမ်ဝမ်ဖီအားပေးဖို့အမျိုးသားညီညွတ်ရေးအစိုးရလူ့ခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကတောင်းဆိုလိုက်ပါတယ်။မြမအရေးနဲ့ပတ်သက်ပြီးကုလသမဂ္ဂမှတတမန်ရှင်းလင်းပွဲတရက်ပြုလုပ်ခဲ့ကစစ်ကောင်စီရဲ့တရားဝင်မှုရရှိစေရန်ကြိုးပမ်းမှုများအားလုံးကိုလက်မခံဖို့နဲ့လူ့ခွင့်ရေးအခြေအနေများကိုတာဝန်ယူမှုတာဝန်ခံမှုရှိစေရေးနီလန့်တင်များကိုရှာဖွေကြံစားလှုပ်ဆောင်ပေးရန်တိုက်တွန်းခဲ့တယ်လို့NUG လူခွင့်ရေးဝန်ကြီးဌာနကထုတ်ပြန်ထားတာဖြစ်ပါတယ်။မတ်လ၈ရက်ကဂျီနီဗာမှာရှိတဲ့ကုလသမဂ္ဂရုံးမှာပြုလုပ်ခဲ့တဲ့တန်တမန်ရှင်းလင်းပွဲမှာအမျိုးသားညီညွတ်ရေးအစိုးရ NUG လူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကတက်ရောက်လာတဲ့နိုင်ငံတကာတန်တမန်တွေတန်ရာရှိတွေကိုမြန်မာနိုင်ငံအခြေအနေတွေနဲ့အတူစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုတင်ပြခဲ့ပြီးစစ်ကောင်စီအတွက်လက်နက်ခဲယမ်းတဲ့ငွေကြေးအပြင်လူအသေးအပြောက်များတဲ့လေကြောင်းတိုက်ခိုက်မှုတွေမလုံနိုင်အောင်လေရင်စီတင်သွင်းမှုကိုပါနိုင်ငံတကာကပိတ်ပင်အရေးယူဖို့တိုက်တွန်းခဲ့တာပါဒီရှင်းလင်းပွဲမှာ
စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်နေတဲ့အခြေအနေတွေ၊တိုင်းရင်းသားအဖွဲ့အစည်းတွေနဲ့ဒီမိုကရေစီအင်အားစုတွေပူးပေါင်းပြီးနယ်မြေစိုးမိုးရရှိထားတဲ့အခြေအနေတွေ၊အရက်သားအုပ်ချုပ်ရေးနဲ့တရားဥပဒေစိုးမိုးရေးလုပ်ငန်းစဉ်တွေကိုဆောင်ရွက်ထားတဲ့အခြေအနေတွေကိုရှင်းပြခဲ့တယ်လို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီကိုတွန်းလှန်နေတဲ့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့အန်ယူဂျီကိုဗန်နာရေးဤပညာအကူအညီတွေလူသားချင်းစာနာမှုအကူအညီတွေတိုက်ရိုက်ပေးအပ်ဖို့နဲ့လုံခြုံရေးကောင်စီဆုံးဖြတ်ချက်အမှတ်2669ပါတောင်းဆိုချက်တွေကိုလိုက်နာလာအောင်ဆက်ကြိုးပမ်းပေးဖို့နဲ့မြမအရေးကိုကုလသမဂ္ဂကအခုအထက်ပိုလှုံ့ဆော်ပေးဖို့ပါတောင်းဆိုခဲ့တာပါအထွေထွေအတွင်းရေးမှုအနေနဲ့လည်းမြမနိုင်ငံအတွင်းလောက်ကင်နေတဲ့ကုလသမဂ္ဂအေဂျင်စီတွေရဲ့လှုံ့ဆော်နေမှုအစီရင်ခံစာတစ်ခုကိုပြင်ဆင်ရေးသားနိုင်ရေးတောင်းဆိုတိုက်တွန်းခဲ့တယ်လို့သိရပါတယ်လူခွင့်ရေးကောင်စီအနေနဲ့လည်းမြန်မာနိုင်ငံရဲ့လူခွင့်ရေးအခြေအနေတွေနဲ့ပတ်သက်ပြီးတာဝန်ခံမှုတာဝန်ယူမှုရှိလာအောင်နီလန်းသစ်ရှာဖို့တိုက်တွန်းခဲ့တယ်လို့ NUG ရဲ့လူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်။အဆိုပါတန်တမန်ရှင်းလင်းပွဲကို NUG ပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းနဲ့အတူပြည်ထောင်နိုင်ငံဆိုင်ရာ NUG ကိုယ်စားလှယ်နန်းစုမွန်အောင်နဲ့လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကအကြံပေးအဖွဲ့ဝင်ဦးဂျာဗေအာလောတို့ပါဝင်တက်ရောက်ခဲ့ပြီးအဆိုပါတန်တမန်ရှင်းလင်းပွဲကိုလူဆန်ဘတ်နိုင်ငံတန်ယုံနဲ့ International IDEA တို့ကပူးပေါင်းကျင်းပခဲ့ခြင်းဖြစ်ကြောင်းလည်းသိရပါဗျ။ပြည်တွင်းသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါ။အခုတော့နိုင်ငံတကာသတင်းတချို့နဲ့ဆက်ချင်ပါတယ်။ဒီသတင်းတွေကိုတော့ကိုနေဦးမောင်ကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။စိုးအထိတိုက်ခိုက်နိုင်စွမ်းရှိတယ်ဆိုတဲ့နေကြားဆောင်တက်တွေကိုကင်ချဝမ်ကိုရိုင်းကြီးကြက်ပြီးစီရီလေးကျင့်နေတဲ့သတင်းကိုကြည့်အောင်ပါ။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျောအန်ကတောင်ကိုရီးယားမျိုးတော်ထိတိုက်ခိုက်နိုင်စွမ်းရှိတယ်ဆိုတော့တပ်ဖွဲ့ဝင်တွေပါဝင်ပြီးလက်နက်ကြီးပစ်ခတ်လေ့ကျင့်မှုကိုကိုရန်ကြီးကြံနေကြောင်းမြောက်ကိုရီးယားရဲ့နိုင်ငံပိုင်မီဒီယာကမတ်လ၈ရက်တောက်ကြနေ့ကပြောကြားလိုက်ပါတယ်ဒီနေ့ထဲမှာပဲတောင်ကိုရီးယားကိုအဓိကရန်သူအဖြစ်ကြေညာထားတဲ့ပျုံယန်းကပြန်လည်ပေါင်းစည်းရေးအတွက်ရည်ရွယ်ထားတဲ့အေဂျင်စီအားလုံးကိုဖျက်သိမ်းပြီးပိုင်တဲ့နယ်မြေကိုတက်လက်မမအထိပါခံမှာမဟုတ်ကြောင်းရာဇသံပေးလိုက်ပါတယ်2023ခုနှစ်ကနေနှိုင်းယှဉ်ရင်တပ်ဖွဲ့ဝင်2စတိုးပါဝင်တဲ့နှစ်ပတ်လည်ຫນွေဦးစီရေးလေ့ကျင့်မှုကိုဝါရှင်တန်နဲ့ဆိုးတို့ကတနင်္လာနေ့မှာစတင်လိုက်ပြီးနောက်ပိုင်းအခုလိုကြေညာချက်နောက်ဆုံးထွက်ပေါ်လာတာဖြစ်ပါတယ်။ချက်တာဘရီနေကမြောက်ကိုရီးယားရဲ့စီရေးလေ့ကျင့်မှုတွေမှာရန်သူမျိုးတော်ထိရောက်အောင်တိုက်ရိုက်ပစ်ခတ်နိုင်တဲ့နယ်ကြားဆောင်တပ်တွေလည်းပါဝင်ကြောင်း KCNA သတင်းမှာဆက်လက်ဖော်ပြပါတယ်။တကယ့်စစ်ပွဲမှာပြင်းပြင်းထန်ထန်နဲ့လျင်မြန်တဲ့အားချင်းတိုက်ခိုက်မှုတွေအတွက်ပုံမှန်လေ့ကျင့်ပြင်ဆင်မှုတွေပြင်းပြင်းထန်ထန်လှုပ်ဆောင်ကြဖို့ကင်ဂျွန်အန်ကတပ်ဖွဲ့တွေကိုတိုက်တွန်းခဲ့ကြောင်းသိရှိရပါတယ်။ UK ဝန်ကြီးချုပ်ရဲ့ရောက်ခမကိုအိန္ဒိယပါလီမန်မှာခန့်အပ်လိုက်တဲ့သတင်းကိုဆက်ကြည့်အောင်ပါရှင်။ဗြိတိန်ဝန်ကြီးချုပ်ရှီရီဆူနက်ရဲ့ရောက်ခမဖြစ်သူကိုသူမရဲ့ဘီလီယံနာခင်မွန်တဲ့ပိုင်းနည်းပညာကုမ္ပဏီရဲ့ပရဟိတလုပ်ငန်းဆောင်ရွက်မှုအတွက်အိန္ဒိယပါလီမန်မှာတာဝန်ထမ်းဆောင်ဖို့မတ်လ၈ရက်တောက်ကြနေ့ကခန့်အပ်လိုက်ပါတယ်။အသက်83နှစ်အရွယ်ဆူဒာမာဒီဟာ1982ခုနှစ်မှာသူမရဲ့ခင်ပွန်းဖြစ်သူအန်အာနာရာယနာမာဒီပူးတွဲတည်ထောင်တဲ့ကမ္ဘာလုံးဆိုင်ရာနေပညာကုမ္ပဏီ Infosys ရဲ့ပရဟိတဖောင်ဒေးရှင်းဥက္ကဋ္ဌဟောင်းဖြစ်ပြီးသူတို့ရဲ့သမီးဖြစ်သူအရှာတာဟာ2009ခုနှစ်မှာဆူနက်နဲ့လက်ထပ်ခဲ့ပါတယ်။မာဒီကိုပါလီမန်မှာခန့်အပ်ခြင်းအတွက်အိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီကဝမ်းမြောက်ကြောင်းပြောကြားခဲ့တယ်လို့တမ္ပတဒရောပါဒီမာမူကကြေညာခဲ့ပါတယ်။လူမှုရေးနဲ့ပညာရေးအပါအဝင်နယ်ပယ်အသီးသီးမှာသူမရဲ့ပရဟိတပံ့ပိုးကူညီမှုတွေကကြီးမားပြီးစိတ်အားထက်သန်မှုရှိတယ်လို့သူကဆိုရှယ်မီဒီယာမှာရေးသားဖော်ပြခဲ့ပါတယ်။အိန္ဒိယနိုင်ငံရဲ့ပါလီမန်မှာအဖွဲ့ဝင်အများစုကိုရွေးကောက်တင်မြှောက်ထားပေမဲ့၎င်းတို့အနက်12ဦးကိုတော့အများပြည်သူတွေကအောင်မြင်ကြော်ကြားသူတွေကိုရွေးချယ်လေးရှိပြီး6နှစ်တက်တဲ့အတွက်တမ္ပဒကလွှတ်တော်ကိုအမြင့်ဆုံးတင်သွင်းခံရသူတွေဖြစ်ပါတယ်။မဇိမာ news hour မဇိမာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။